ားလုံးပဲမင်္ဂလာပါခင်ဗျာကွေး channel ကနေပြီးတော့ပြန်လဲကြေဆွလိုက်ပါရခင်ဗျာဒီတစ်ခါမှာတော့ချက်သူတွေကြားမှာဖြစ်လေဖြစ်တာရှိတဲ့ပြဿနာလေးတွေကိုရင်ဆိုင်ဖြေရှင်းသွားဖို့တော့ကိုအကြံကောင်းလေးတွေကျွန်တော်တို့ဒီနေ့ပြောပြပေးချင်ပါရခင်ဗျာတစ်ခါတလေမှအရန်ချက်ကြပါတယ်ဆိုတဲ့လူတွေတောင်မှအဆင်မပြေမှုကတောက်ကစားလေးတွေဖြစ်တတ်ကြပါတယ်ချက်သူတွေဆိုတာကတော့အများနဲ့ချက်နေဖို့လည်းမဖြစ်နိုင်သလိုတစ်ခါတလေမှစိတ်ထိုးစိတ်ကောက်တဲ့အခြေအနေလေးတွေလည်းရှိတတ်ကြပါရခင်ဗျာချစ်သူနှစ်ယောက်အဆင်မပြေမှုတွေနဲ့ကြုံလာတဲ့အခါမှာအတူတူတယောက်ကိုတယောက်အနားလိုက်ခွင့်လွှတ်မှုနဲ့ရှစ်ဆက်မှသာကျွန်တော်တွေကအရှိကိုရောက်မှာပဲဖြစ်ပါတယ်။ဒါကြောင့်မလို့ကိုယ့်ရဲ့ချစ်သူနဲ့ပြဿနာတစ်စုံတစ်ခုဖြစ်လာတဲ့အခါမှာအတိတ်ကအမှန်ဉာဏ်ဆိုတွေကိုဖျက်ဖြစ်ဖို့အတွက်ဒီဗီဒီယိုလေးကနေပြီးတော့ကျွန်တော်တို့မျှဝေပေးချင်ပါတယ်ခင်ဗျ။ဒါဆိုရင်ကျွန်တော်ဗီဒီယိုလေးကိုအခုပဲစလိုက်ရအောင်။ Grand Royal Special Reserve Whisky နေနဲ့ဒီထက်ပိုမကောင်းမွန်နိုင်သေးလား။မြန်မာပြည်မှာပထမဆုံးရတာနှမျိုးနဲ့ဝီစကီအစ်စ်ထွက်ပေါ်လာပါပြီ။ရတာနှစတိုးထားပြီးဖန်တီးမှု20နဲ့တာယာမှု20ဒိုးစီဖို့ Grand Royal Special Reserve ကနေအသင့်မိတ်ဆက်လိုက်တဲ့ Double Cask Collection Sherry Cask နှမျိုးနဲ့တာယာမှု20ဒိုးစီမှာပါ။တာယာမှု20အတွက်အရေးထွက်ကန့်သတ်ထားလို့အမြန်ဆုံးဝယ်ယူလိုက်ပါ။နံပါတ်1အနေနဲ့ကတော့အကောင်းဆုံးချိန်စပါ။ကျွန်တော်တို့အားလုံးကလူတစ်ယောက်ကိုကိုမျောလင်ထားတဲ့အတိုင်းဖြစ်လာဖို့ကတော့လုံးဝကိုမလွယ်ပါဘူး။အရာရာတိုင်းမှာအကောင်းဆုံးကဒွန်တွဲနေတတ်ပါတယ်။ဒါကိုကျွန်တော်တို့အားလုံးကနားလည်သဘောပေါက်ဖို့လိုအပ်ပါလိမ့်မယ်ခင်ဗျ။ relationship တစ်ခုမှာလည်းကောင်းတဲ့အားသာချက်လေးတွေရှိသလိုကိုမျောလင်မထားတဲ့အားနည်းချက်လေးတွေလည်းရှိနေနိုင်ပါတယ်။အစင်မပြေစရာကိစ္စလေးတွေကြုံလာတိုင်းပျော်ရွှင်ခဲ့ရတဲ့အချိန်တွေကိုပြန်လည်ချိန်ထိုးပြီးတော့အကောင်းမြစေထားတတ်ဖို့လည်းအရေးကြီးပါတယ်ဗျ။ဒီလိုပါပဲအတိတ်မှာဖြစ်ခဲ့တဲ့စိတ်ပျက်စရာအချိန်တွေကောင်းတဲ့ပြန်ဝင်လာတဲ့အခါမှာချစ်သူနှစ်ဦးကြားကကောင်းတဲ့အမှတ်တရလေးတွေကိုပြန်လည်တွေးတော့ပုံပေါ်ကြည့်ချင်းဖြင့်အကောင်းအဆိုးကိုပြန်ချိန်ဆပြီးတော့မှတ်ဉာဏ်ဆိုးတွေကိုရှင်းထုတ်ပြလို့ရနိုင်ပါတယ်ခင်ဗျာ။နံပါတ်2ကတော့ပွင့်ပွင့်လင်းလင်းဖွင့်ဟပါ။ခံစားချက်တွေကိုကိုကမျိုးသိမ့်ထားတယ်ဆိုလို့ရှိရင်တစ်ချိန်မှာဒီခံစားချက်တွေကအားပြင်းပြင်းနဲ့ပေါက်ကွဲသွားတတ်ပါတယ်။ဆိုတော့ချစ်သူနှစ်ဦးကြားမှာတက်တနာတိတိလေးတွေကတော့ကစားဖြစ်ပြီးဆိုရင်တော့မှဒီပြဿနာတွေကိုမတိကျိုးကျုံမပြုတ်ဘဲနဲ့အကောင်းဆုံးအမြန်ဆုံးဖြေရှင်းတင်ပါတယ်။ချစ်သူနှစ်ဦးကြားမှာပူပွင့်လေးလေးပြောဆိုဆွေးနွေးတာဟာတယောက်ရှင်နေကမကြည်လည်သေးတဲ့ပဋိပက္ခတွေကိုအကောင်းဆုံးဖြေရှင်းနိုင်မယ့်နည်းလမ်းတစ်ခုဖြစ်တယ်လို့တယောက်ပေါ်တယောက်နဲ့စိတ်ရှင်းရှင်းနဲ့ရှင်းဆက်နိုင်မှာပဲဖြစ်ပါတယ်ဗျ။ဒါကြောင့်ပြဿနာတစ်ခုဖြစ်လာတဲ့အခါမှာကိုယ့်ရဲ့တစ်ဖက်ပါတနာပေါ်ကိုဒေါသမာနတွေမထားဘဲနဲ့အကောင်းဆုံးအယိုးရှင်းဆုံးနဲ့အပွင့်လင်းဆုံးဖြစ်အောင်ညှိနှိုင်းဆွေးနွေးပြီးတော့နှစ်ယောက်အတူတူရှိကိုဆက်တင်ပါတယ်ခင်ဗျာ။နံပါတ်3ကတော့အသိမှတ်ပြုပါအချိန်ရမှာအမြဲတမ်းပျော်ရွှင်တဲ့စုံတွဲလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်သူတို့တွေကဆိုလို့ရှိရင်တယောက်ကိုတယောက်အတိမတ်ပြည့်တဲ့အလေးထားကိုဆွဆွမြဲမြဲလုပ်ကင်ကြတာပဲဖြစ်ပါတယ်။ Surprise gift လိုမျိုးလက်ဆောင်တွေကြီးကြီးပမာပေးမှအတိမတ်ပြည့်တာမဟုတ်ပါဘူး။ကို့အပေါ်ကိုအသေးမွားကိစ္စလေးတွေကစဂယူတစ်ဆိုင်ရှိပြီးတာစစ်မှန်တဲ့ချစ်ချင်းမေတ္တာတွေပေးတာစားတဲ့အရာတွေပေါ်မှာလည်းလေးလေးနက်နက်နဲ့အမျက်တနှုတ်တန်ဖိုးထားပြီးတော့အတိမတ်ပြည့်ပေးလို့ရတယ်ဆိုတာကိုပြောချင်တာပါခင်ဗျာ။တကယ်တမ်းပြောရမယ်ဆိုရင်တော့ဒါဟာအံအံတင့်စရာရုပ်ဝတ္ထုပစ္စည်းတွေထပ်ပို့ပြီးတော့တန်မိုးရှိတဲ့ချက်ချင်းရဲ့အစုလက်တစ်ခုပဲဖြစ်ပါတယ်။တယောက်ကိုတယောက်အသိမှတ်ပြုပေးတာဟာချစ်သူနှစ်ဦးကြားကချက်ချင်းမြတ်တာကိုပုံမကြီးထွားလာနိုင်စေသလိုအတိတ်မှာရှိခဲ့တဲ့အဆင်မပြေမှုနဲ့မှတ်ဉာဏ်ဆိုးတွေကိုလည်းကုစားနိုင်တဲ့အကောင်းဆုံးနည်းလမ်းတစ်ခုပဲဖြစ်ပါတယ်ခင်ဗျ။နံပါတ်4ကတော့ခွင့်လွှတ်ပေးပါ။ခွင့်လွှတ်ပေးခြင်းဆိုတာကတော့ချစ်သူနှစ်ဦးကြားမှာတကယ်ကိုအခရာထားတဲ့ကိစ္စရပ်တစ်ခုပဲဖြစ်ပါတယ်။လူတယောက်ဆိုတာကတော့အမားနဲ့กินနိုင်တာမရှိပါဘူး။ဒူးဆိုတာဇင်းလုံးချောကောင်းနေတယ်လို့ဆိုတာတော့မရှိပါဘူးခင်ဗျ။ဒါကြောင့်မလို့အချစ်သူနှစ်ဦးကြားကခွင့်လွှတ်ခြင်းဆိုတာလေတကယ်ကိုအရေးကြီးပါတယ်။တယောက်ပေါ်တယောက်အမားတွေကျွလုံမိတဲ့အခါတိုင်းမှာကျွလုံသူအနေနဲ့ကိုယ့်ရဲ့အမားကိုအပြည့်အဝအတောင်ယူတတ်ဖို့လေအရေးကြီးတယ်လို့တစ်ဖက်လူကလည်းသဘောထားကြီးကြီးနဲ့နားလည်ခွင့်လွှတ်ပေးဖို့တော့လိုအပ်ပါတယ်။ကိုချစ်သူကကိုယ့်အပေါ်ကိုခွင့်လွှတ်ပေးတာပဲဆိုပြီးတော့အမားတွေကိုတော့ထက်ခါထက်ခါမကျွလုံတင်တယ်လို့ခွင့်လွှတ်ပေးသူအနေနဲ့ကလည်းတစ်ချိန်ချိန်မှာရှိခဲ့မှုတဲ့အမားတွေကိုနင်းပြီးတော့နှိမ်ကွက်တွေလောက်တာဖိနှိပ်ပြောရတဲ့မျိုးကိုလည်းအထူးရှောင်ကျဉ်တင်ပါတယ်။လူတစ်ယောက်ရဲ့ပစ်ချက်တစ်ခုကိုတကယ်ပဲခွင့်လွှတ်ပေးတော့မယ်ဆိုလို့ရှိရင်အသေးစိတ်မှတ်ဉာဏ်တွေအားလုံးကမေ့ပြောက်နိုင်မှသာစစ်မှန်တဲ့ခွင့်လွှတ်ခြင်းတရားလို့ပြောနိုင်မှာပဲဖြစ်ပါတယ်ခင်ဗျ။အခုပြောပြပေးခဲ့တာတွေကတော့ချစ်သူတွေကြားမှာဖြစ်လေဖြစ်တာရှိတဲ့ပြဿနာလေးတွေကိုအကောင်းအဆုံးပြည့်လည်သွားပြီးတော့အချိန်ရမှာပျော်ပျော်ရွှင်ရွှင်နဲ့အကောင်းဆုံးဖြတ်တန်းလို့ရမယ်နိဗ္ဗာန်လေးတွေပဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကွေး channel ကနေပြီးတော့နောက်ထပ်လည်း relationship နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုထပ်ပြီးတော့တင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ပရိသတ်တွေကလည်းစောင့်မကြည့်ရှုအားပေးဖို့ပြောချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးများတင်ပါတယ်တတ